ဒီနေ့ဘာတော့ယူတာစူးစားတဲ့ကောင်းလေးတယောက်ဟာဝီရှိတာချဲလဲနေကြတဲ့လူစုရဲ့လောက်ကြံမှုကြောင့်ဖခင်ဖြစ်သူအသက်ဆုံးရှုံးပြီးတဲ့နောက်ပိုင်းမှာတော့ရဲဌာနတွေရဲ့လက်စားမှုတွေကိုပါပကံမရနိုင်အောင်ကြုံရတာမို့လက်စားမှုတွေပပျောက်ဖို့ဘလူရီပညာပြန်ပေးမလဲဆိုတာကိုစိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့ဝင်ကြီးချုပ်မင်းသားရဲ့စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပြည်သူအလုံးမင်္ဂလာပါအိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ recap out channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် recap out ind channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာဇလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇလန်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ဇလန်းလေးရဲ့အစမှာတော့ယူသားပြီးအနေရတဲ့စီတာရန်ဆိုတဲ့ကောင်လေးတယောက်အိပ်ပျော်နေခဲ့တဲ့အချိန်မှာမီရာဆိုတဲ့ကောင်မလေးကအိမ်ပြင်ဘက်ကနေစနေခဲ့တာမို့စီတာရန်တယောက်နိုးလာခဲ့ပြီးစိတ်တို့ကမီရာရဲ့အနောက်ကိုလိုက်နေပါတော့တယ်။စီတာရန်ကတော့မိခင်လှုပ်ပေးတဲ့မနှက်စာကိုကြီးများနေတဲ့အချိန်မီရာကစီတာရန်ကိုသူမအိမ်ရဲ့မနှက်စာကိုလှမ်းပစ်ပေးလိုက်ပါတယ်။အဲ့ဒီအချိန်ဖျားပွဲအတွက်မြို့ကန်လူမိုက်ကောင်းဆောင်ရှက်တီးပိုင်ရဲ့တပည့်တွေကအလူငွေလာကောက်ခဲ့တာမို့စီတာရန်ကထဲ့ဖို့လုပ်နေတဲ့အချိန်ဖခင်ဖြစ်သူကစီတာရန်ကိုတားကအလူငွေမထည့်နိုင်သေးပါဘူးဆိုပြီးညင်းလိုက်ပါတယ်။စီတာရန်ကလန့်နေခဲ့တာမို့ဖခင်ဖြစ်သူကတားဖြစ်သူကိုဆုံးမနေစီတာရန်မိခင်ကအဲ့ပစံနဲ့မနှက်စာသွားဝယ်စားလိုက်လို့ပြောဆိုလိုက်တော့စီတာရန်လည်းအင်းကြီးလဲကထွက်လာခဲ့ပါတယ်။အဲ့ဒီအချိန်အလူငွေကောက်တဲ့လူတွေကအိမ်ရှိမှရန်နေတာမို့စီတာရန်ကိုတွေ့တော့ဒီဝါဆိုတဲ့လူမိုက်ကဟေ့ငနုံလေးလို့လှမ်းခေါ်လိုက်ရင်ရန်ဆားလိုက်ကစီတာရန်ရဲ့အိတ်ခတ်ထဲကပတ်စံကိုယူပြီးထွက်သွားခဲ့ပါလေစီတာရန်လည်းအိမ်ထဲကိုပြန်ဝင်လာတဲ့အချိန်တားဖြစ်သူရဲ့အကြောင်းကိုသိနေတဲ့မိခင်ဖြစ်သူကမေးမြန်းလိုက်တော့စီတာရန်လည်းဖြစ်ခဲ့တဲ့အကြောင်းစုံကိုပြောပြလိုက်ပါလေစီတာရန်မိခင်လည်းတားဖြစ်သူကိုပတ်စံထပ်ပေးပြီးမနှက်စာကိုသွားပြန်စားခိုင်းလိုက်ပါလေအဲ့ဒီအချိန်ဖခင်ဖြစ်သူကစလိတ်တောက်ချင်လို့တားကိုချက်ပြလိုက်တော့စီတာရန်လည်းမိခင်မသိအောင်အိမ်ထဲမှာဝှက်ထားတဲ့စလိတ်နဲ့မိချက်ကိုယူပြီးဖခင်ကိုပေးလိုက်ကအချိန်လေးကိုစောင့်ကြည့်နေခဲ့ပါလေစီတာရန်လည်းဖခင်ကိုစောင့်ပေးနေတော့မိခင်လာတဲ့အတန်ကိုကြားလိုက်ရတာမို့အမေလာပြီလို့ပြောလိုက်စလိတ်ငွေတွေကိုဖယ်ပေးနေခဲ့ပါလေစီတာရန်ရဲ့မိခင်ကရောက်ရှိလာခဲ့တဲ့အချိန်မှာတော့ဗစက်ထဲမှာစလိတ်ငွေတွေအပြည့်ငုံထားခဲ့တဲ့ခင်မုန်းဖြစ်သူကိုကြည့်ပြီးစကားတွေတွတ်တွတ်ပြောနေခဲ့ပါလေဖခင်ကြောင့်အလှငွေတွေကိုစုပုံပြီးကြည့်တော့ရှက်တီးပိုင်ကပတ်စံတွေနဲ့လို့တပည့်တွေကိုပြောဆိုနေခဲ့ပါလေရှက်တီးပိုင်ကဒီဝါကိုကြည့်ပြီးမင်းကဘူပါတီဆိုတဲ့ကောင်မလေးနဲ့ရှောက်သွားပြီးအလုံးမှာအာယုံဆိုင်ဘူးလို့ပြောလိုက်တော့ဒီဝါကအဲ့လိုမဟုတ်တဲ့အကြောင်းကိုညင်းနေခဲ့ပါလေရှက်တီးပိုင်လည်းဘူပါတီကိုသူ့စီခေါ်လာခဲ့ဖို့ပြောဆိုလိုက်တော့ဒီဝါလည်းစိတ်ပူပန်သွားခဲ့ပါလေဘူပါတီကရှက်တီးပိုင်ရဲ့တပည့်ဂူရူရဲ့အမဆိုတာကိုအဖွဲတဲကမင်းမရှာတယောက်ကဝင်ပြောလိုက်ပါလေဒီဝါလည်းရှက်တီးပိုင်ကိုမလွန်ဆန်နိုင်ခဲ့တာမို့သူ့ချစ်တဲ့ဘူပါတီကိုရှက်တီးပိုင်ရဲ့လက်ထဲကိုထည့်ပေးလိုက်ရပါလေရှက်တီးပိုင်လည်းဖူပါတီကိုမြင်မြင်ချင်းမှပဲတနာမီးတွေကတောက်လောင်ပြီးသဘောကျသွားခဲ့တာမို့သူ့ဘွဲတွေကိုစိတ်သားတံပေါက်ကျွေးပြီးဖူပါတီကိုတော့သူ့အခန်းထဲကိုခေါ်သွင်းသွားခဲ့ပါလေဒီဝါကတော့ဒေါသမီးတွေတောက်လောင်နေခဲ့ပေမဲ့ရှက်တီးပိုင်ကိုတော့ဘာမှပြောရဲပဲဖြစ်နေခဲ့ရပါလေဈေးကိုတောင်တစ်ခုကိုဒီဝါတို့ကမီးရှို့နေတော့မီးတက်ကားတွေရောက်လာကအလျင်မြန်နှိမ့်တက်နေခဲ့ပါလေရှေ့မှာနှိမ့်တက်နေပေမဲ့အနောက်ဘက်မှာတော့ပူမိုတောက်လောင်နေခဲ့တာမို့စီသားရန်ရဲ့ဖခင်ဖြစ်သူမီးတက်သမားကြီးဗီဒန်ကသွားရောက်ကြည့်လိုက်ချိန်မှာတော့မီးလိုက်ရှို့နေတဲ့ဒေဝါကိုတွေ့ပြီးဒေါသထွက်ကပါးတွေကိုရိုက်လိုက်ပါတယ်။နောက်တစ်ရက်မှာတော့ဗီဒန်ရဲ့အိမ်ကိုလူမှုဖူလုံရေးဌာနကနာရာရန်ဆိုသူရောက်ရှိလာခဲ့ပြီးဗီဒန်ကိုအသက်ဆုံးကမီးငိမ့်သက်ပေးတဲ့အတွက်ဂုံပြူပွဲလုပ်ပေးဖို့လာဖိတ်ကြားလိုက်တော့ဗီဒန်ရဲ့မိသားစုတွေကလည်းဝမ်းသာသွားခဲ့ကြပါတယ်။ရဲတွေလည်းမီးလောင်နေတဲ့နေရာကိုလာကြည့်တော့ဈေးကုန်တွေကဒီလိုဖြစ်အောင်ရှက်တီးပိုင်ရဲ့လူတွေကလှုပ်တာ။အမှုအတွက်ကျွန်တော်တို့တပ်တွေလိုက်ပေးပါမယ်။မနေ့ပြန်ရုံးချိန်မရောက်ခင်အတိသာကျွန်တော်တို့ရဲ့အသက်အန္တရာယ်မထိခိုက်အောင်စောင့်ရှောက်ပေးပါဆိုပြီးပြောဆိုလိုက်ပါတယ်။ရှက်တီးပိုင်တယောက်အိမ်ထဲမှာပျော်ပွဲရွှင်ပွဲလုပ်ပြီးအောင်ပွဲခံနေတော့ဖူပါတီကိုအပိုင်သိမ်းထားတာမို့ဒီဝါတယောက်မချိမနဲ့ဖြစ်နေခဲ့ပါတယ်။အဲ့ဒီချိန်အိမ်ထဲကိုရဲတွေကဝင်လာပြီးရှက်တီးပိုင်ကိုဇင်းပြီးရှို့မှုနဲ့ပတ်သက်ပြီးလက်ထိတ်ခတ်ကဖမ်းခေါ်သွားခဲ့ပါတယ်။စီတာရန်တယောက်စာချက်နေတဲ့ချိန်မီရာကရောက်လာပြီးစာနေခဲ့တာမို့လို့စီတာရန်လည်းစာချက်လို့မရပဲစိတ်နှောက်ယှက်ဖြစ်နေတာမို့စီတာရန်ရဲ့မိခင်ကမီရာကိုအပြင်ကိုထွက်ခိုင်းလိုက်ပါလေဒီဝါတို့အဖွဲတွေကမင်းရှာတွေကတော့သူတို့ရဲ့ဆရာရှက်တီးပိုင်ကိုပြန်ထုတ်ပေးဖို့ဒီဝါကိုပြောနေတဲ့အချိန်မှာပဲဒီဝါတယောက်အကြံထုတ်နေခဲ့ပါလေနောက်တနေ့တရားရုံးကိုရောက်တော့ဖူပါတီရဲ့မောင်ဖြစ်သူဂူရူတယောက်မုတ်စားရင်တယောက်သောသူကိုတတ်ဖို့စောင့်နေခဲ့ပါလေဒီဝါကတော့ဖျားစာတွေကိုယူနေသူကြားကျင်တဲ့အ
တန်တစ်ခုကိုနားစွင့်နေခဲ့ပါတယ်။ဂူရူလည်းရှက်တီးပိုင်ကိုတွေ့တော့သွားနှုတ်ဆက်လိုက်။သတင်းစာကြားထဲမှာဖွက်ပြီးယူလာခဲ့တဲ့တနတ်ကိုထုတ်ကရှက်တီးပိုင်ကိုအချက်ပေါင်းများစွာပြစ်လိုက်ပါတော့တယ်။ဂူရူပြစ်လိုက်တဲ့အချိန်တနတ်တန်ကိုကြားလိုက်ရတဲ့ဒီဝါကအရသာရှိတဲ့ခန်းစားချက်တစ်ခုကိုရရှိလိုက်ရတယ်လို့ခန်းစားနေခဲ့ပါတယ်။ဒီဝါတို့လည်းပြေးထွက်လာတဲ့ဂူရူကိုခေါ်ပြီးတရားရုံးကနေထွက်ခွာသွားခဲ့ပါတယ်။တကယ်တော့ဒီဝါကဖူပါဒီဂူရူတို့နဲ့ပူးပေါင်းကြံစီကရှက်တီးပိုင်ရဲ့နေရာကိုအပိုင်သိမ့်ပိုက်လိုက်တာပဲဖြစ်ပါတယ်။စီတာရန်ရဲ့မိခင်ကတော့တားရဲ့စာမေးပွဲနဲ့ခင်မွန်းတဲ့ရဲ့ဂုံပြူပွဲတို့ရက်တိုက်နေကြတာမို့မိသားစုနဲ့တိုင်ပင်နေကြပါတယ်။မိရွာကတော့စီတာရန်နဲ့အတူလိုက်သွားဖို့ကိုတောင်းဆိုနေကြပေမယ့်စီတာရန်ရဲ့မိခင်ဖြစ်သူကခွင့်မပြုခဲ့ပါဘူး။ဒေဝါတရားဂိုင်းကောင်းဆောင်ယာတူကိုရရှိလိုက်တာမို့လို့ဘာသာရေးပွဲတော်ကိုလုပ်ပြီးပျော်ရွှင်နေကြပါတယ်။စီတာရန်ကတော့စာမေးပွဲသွားဖြစ်ဖို့အတွက်မိဘတွေကိုနှုတ်ဆက်နေကြပြီးစီတာရန်ရဲ့ဖခင်ကစာမွဲမှာအမှန်အများဆုံးရရင်ဆိုင်ကယ်ဝယ်ပေးမယ်ဆိုပြီးစီတာရန်ကိုမတ်လုံးပေးလိုက်ပါတယ်။စီတာရန်လည်းမတော်ခင်ဖျားเจ้าကိုဝင်ပြီးပူဇော်ဖို့လုပ်ပေးမယ်။ဒေဝါကဖျားเจ้าမှာအောင်ပွဲခံပြီးပျော်ရွှင်နေကြတာမို့သူဟာရက်ကြည့်နေလိုက်ပါတယ်။ဒေဝါလည်းစီတာရန်ကိုတွေ့တော့စီတာရန်စီသွားကဟေးငုံလေးလို့လှမ်းခေါ်လိုက်ပြီးလူကြားထဲမှာအဆက်ခွဲပြီးဟားတိုက်ကထွက်သွားခဲ့ပါတယ်။ဒေဝါကဖူပါတီကိုဖျားเจ้าမှာလက်ထက်ယူလိုက်ပြီးနောက်တရက်မှာတော့ရှက်တီးပိုင်တိတ်ဆုံးမှုအတွက်သူ့စီလာမလို့ရရဲကိုပတ်စံထက်လိုက်ပြီးနှုတ်ပိတ်လိုက်ပါတယ်။အဲ့ချင်းတပည့်တယောက်ကသတင်းစာထဲမှာပါလာခဲ့တယ်။ဒေဝါရဲ့အကြောင်းကိုပြလိုက်တော့ဒေဝါလည်းပြုံးပြီးဖတ်နေရင်ရုတ်တရက်မိသက်သမားဗီဒန်ကိုတွေ့လိုက်တော့သူပါရိုက်ခံလိုက်ရတာကိုသတိရသွားခဲ့ပြီးဒါကိုတွေ့လိုက်ရတယ်။ဂူရူကသတင်းစာကိုကောက်ကင်ပြီးကြည့်လိုက်ချိန်မှာတော့ဗီဒန်ရဲ့ပုံကိုတွေ့ရှိလိုက်ရတာမို့သူဟာတတ်ဖို့လှုပ်ဆောင်ပါတော့တယ်။နောက်တနေ့မနက်မှာတော့ဗီဒန်တို့လင်မယားနှစ်ယောက်ဈေးဝယ်နေတဲ့ချိန်မှာဂူရူကစီတာရန်ရဲ့မိခင်ကိုဝင်းတိုးပြီးပြဿနာရှာနေခဲ့ပါတယ်။ဂူရူနဲ့ဗီဒန်တို့စကားများလို့ရုံးရင်းဆန်ကဲဖြစ်နေဂူရူကိုဓာတ်နဲ့မတော်စထိသွားခဲ့ရင်ဂူရူလည်းသိဆုံးသွားခဲ့ပါတယ်။ဗီဒန်တရားလူတက်မှုနဲ့အချုပ်သေးကိုရောက်နေတဲ့အချိန်စီတာရန်ရဲ့မိခင်ကတော့အကိုဖြစ်သူကိုအကူကြီးတောင်းရင်ခင်မွန်းတဲ့အတွက်စိတ်ဆင်းရဲနေခဲ့ပါတယ်။ဖူပါတီကတော့သူ့မမောင်လေးသိဆုံးသွားခဲ့တာမို့ထိုင်ကိုနေခဲ့ပါတယ်။ဒေဝါရဲ့တပည့်တယောက်ကဒေဝါကိုဈေးထဲကတာတတ်သမားကဗီဒန်ဘက်ကနေတက်သေးလိုက်ပေးမယ်လို့ပြောတယ်လို့ပြောဆိုလိုက်တော့ဒေဝါတယောက်ပေါက်ကွဲသွားပြီးဖူပါတီကိုခေါ်ကတဏီယာကိုထွက်သွားခဲ့ပါတယ်။စီတာရန်ဦးလေးကတော့ဗီဒန်ဘက်ကတက်တေးလိုက်ပေးမဲ့သူကိုအန်နီယယ်ကင်းအောင်ခေါ်သွားလိုက်မယ်။စိတ်မပူနဲ့ဗီဒန်မနဲ့ပြန်ကြရင်ပြန်လွတ်လိမ့်မယ်လို့ညီမကိုပြောဆိုရင်စီတာရန်ကလည်းဖခင်ကိုသတင်းကောင်းပြောဖို့ရဲစခန်းကိုထွက်လာခဲ့ပါတယ်။ဒေဝါတရားဖူပါတီနဲ့ရဲစခန်းကိုရောက်လာခဲ့ပြီးစခန်းမှုကိုပတ်စံအုံလိုက်ပေးလိုက်ပါတော့တယ်။စခန်းမှုလည်းဗီဒန်ရဲ့အချုပ်ခန်းတော်ကိုပေးလိုက်ပြီးစခန်းထဲမှာရှိတဲ့တပ်သားရဲမှုတွေကိုအပြင်ကိုခေါ်ထုတ်ကသူတို့ကိုရှောင်ကိုင်းလိုက်ပါတယ်။အခန်းထဲကိုရောက်တော့ဒေဝါကဗီဒန်ကိုမကျေနပ်တဲ့အကြောင်းတွေကိုတန်းစီပြီးပြုံးပြုံးလေးနဲ့ပြောဆိုလိုက်ပါတယ်။ဗီဒန်လည်းဂူရူကိုသူမတတ်တဲ့အကြောင်းကိုပြောပြလိုက်အပြစ်ရှိတဲ့ဒေဝါကိုသာခွေးလို့ရိုက်တတ်မယ်လို့ပြောဆိုရင်မျက်နာကိုဒရွေးနဲ့လှမ်းထွေးလိုက်ပါတယ်။ဒေဝါတရားဒေါသကိုပောက်ကွဲသွားခဲ့ပြီးဗီဒန်ကိုစတင်ရိုက်နှက်ခဲ့ပါတော့တယ်။ဗီဒန်တရားအလူးလဲခံရချိန်မှာရဲတွေကပြေးဝင်လာပြီးဒေဝါကိုဝိုင်းဆွဲကြပါတော့တယ်။ဗီဒန်ကတော့နေရာမှာတင်ပြစ်လဲကျသွားပြီးမလုံနိုင်မရှက်နိုင်ဖြစ်နေခဲ့ရပါတယ်။ဒေဝါတို့ထွက်သွားတဲ့အချိန်မှာစီတာရန်နဲ့မီရာတို့နှစ်ယောက်ကသတင်းကောင်းပြောဆိုဖို့စပိန်လေးနဲ့ရဲစခန်းကိုရောက်လာခဲ့ပါတယ်။ရဲစခန်းထဲကိုရောက်တဲ့အချိန်မှာစီတာရန်ကမိသားသမားဗီဒန်နဲ့တွေ့ကျင်လို့ပါဆိုပြီးပြောဆိုလိုက်တော့ရဲတပ်သားလည်းမျက်နှာပြတ်သွားခဲ့ပါတယ်။စီတာရန်ကပတ်စံပေးလိုက်တော့တပ်သားကသူ့ရဲ့ဆရာကိုဗီဒန်ရဲ့သားရောက်နေတယ်တွေ့ကျင်ကြောင်းပြောတဲ့ဆရာလို့ပြောဆိုလိုက်တော့စခန်းမှုကစီတာရန်ကိုအခန်းတစ်ခုထဲကိုလှန်ခေါ်လိုက်ပြီးမင်းအဖေကိုလှုပ်ပေးစေခြင်းငွေ9000ကိုယူလာခဲ့လို့ပြောဆိုလိုက်တော့စီတာရန်ကသူ့အဖေမှာအဖြစ်ရှိတာမဟုတ်တဲ့အတွက်မပေးနိုင်ဘူးလို့ပြောဆိုလိုက်ပါတယ်။စီတာရန်လည်းဖခင်ဖြစ်သူစီကိုသွားတော့ဒံယာရီပရဘွားနဲ့လဲကျနေတဲ့ဖခင်ဖြစ်သူကိုကြည့်ပြီးစိတ်မကောင်းတွေဖြစ်နေကြရပါတယ်။စခန်းမှုကိုသွားမိတော့ဘလောင်းမလဲပြောနေတဲ့စကားတွေကိုကြားခဲ့ရတဲ့စီတာရန်တရားစခန်းမှုကလိန်ပြောနေမှန်းတိခဲ့ရပါတယ်။စီတာရန်တရားနေရာမှာချိန်ထားတဲ့တော့ကိုယူပြီးဖခင်ရဲ့အချုပ်ခန်းတကားတော့ကိုဖွင့်ဖို့စူးစမ်းခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။စီတာရန်လည်းစကမ်းမှုနဲ့ကြောက်စဖြစ်ပွားခဲ့ပြီးစကမ်းမှုကဒီညမှာပဲတတ်ပြတ်မယ်ဆိုပြီးချိမ့်ချောက်អော်ဟစ်လိုက်ပါတယ်စီတာရန်နဲ့ရဲမှုတို့စကားတွေအခြေတင်ဖြစ်နေကြကြပြီးစိတ်ပြော့တယ်တားလိမ့်ပါလေစီတာရန်ကတော့မကြုံဘူးတာတွေတွေးကြုံနေခဲ့ရတာမို့ငိုနေခဲ့ရပါတယ်စီတာရန်လည်းသူ့ရဲ့အချိန်ရောက်လာရင်တော့ဒီလိုကြောက်နေမှာမဟုတ်ပဲသူ့ရဲ့လက်တွေကလေးစင်းလို့ဖြစ်သွားနိုင်မယ်လို့ပြောဆိုလိုက်ပါတယ်စကမ်းမှုကတော့သွားစမ်းပါကွာမင်းလိုလူမျိုးထောင်ထဲချီပြီးငါမြင်ဘူးတယ်လို့ပြောလိုက်တော့စီတာရန်ကထောင်ထဲချီတဲ့လူတွေထဲမှာတယောက်ကတော့အဲ့လူတစ်ထောင်နဲ့ညီမျှတယ်ဆိုတာကိုမမေ့ဖို့ပြောဆိုလိုက်ပါတယ်။စီတာရန်လည်းဒီနေရာကိုခမည်းတော်ပြန်လာခဲ့မယ်ဆိုပြီးမိခင်နဲ့ဂျိန်တွေကပြောဆိုလိုက်တော့
စခန်းမှုနောက်ကတပ်သားကလည်းစီတာရန်ရဲ့မန်ပါပါပြောဆိုမှုတွေကိုကြည့်ပြီးလန့်နေခဲ့ရပါတယ်။စီတာရန်လည်းစခန်းမှုတဲ့ရာထူးကြီးတဲ့ရဲမှုချုပ်စီကိုသွားပြီးအကြောင်းကြားဖို့လုပ်ခဲ့ပေမယ့်ရဲမှုချုပ်အင်ရဲ့တကစောင့်ရဲတပ်သားကစီတာရန်ကိုရူပီ100ပေးမှသာရဲမှုချုပ်နဲ့တွေ့လို့ရမယ်ဆိုပြီးပတ်စံတောင်းလိုက်ပါတယ်။စီတာရန်လည်းသူ့နိုင်ငံမှာလက်စားတဲ့ရဲတွေဒီလောက်ပေါ်မှန်းအခုမှတည်ရပြီးအထူးဆန်းတွေဖြစ်နေခဲ့ရပါတယ်။မီရာစီကပတ်စံကိုယူပေးလိုက်ပြီးရဲမှုချုပ်နဲ့တွေ့တော့ရဲမှုချုပ်ကစာဆောင်ကိုပေးလိုက်ပြီးဒီစာကိုရုံးမှာတစိကောင်းတွားထုတ်လိုက်လို့ပြောဆိုကပေးလိုက်ပါတယ်။တစိကောင်းထုတ်ဖို့ရုံးကိုရောက်တဲ့အချိန်မှာတော့ရုံးစရေးကတစိကောင်းကရူပီ900ပေးရမယ်လို့ပြောဆိုလိုက်တော့စီတာရန်လည်းသူ့မှာအဲ့လောက်ပတ်စံမရှိတာမို့တစိကောင်းလေးကိုအရင်ထုတ်ပေးပါပြီးရင်ပြန်လာပေးပါမယ်လို့ပြောဆိုလိုက်တော့ရုံးစရေးကပတ်စံပါမှာတစိကောင်းထုတ်ပေးမယ်ဆိုပြီးပြောဆိုလိုက်ရစီတာရန်လည်းငိုနေခဲ့ရပါတယ်။စီတာရန်ကသူ့ရဲ့မိခင်စီကိုပြန်သွားပြီးပတ်စံသွားယူကတစိကောင်းကိုပြန်လာထုခဲ့ပြီးရဲစခန်းကိုသွားပေးလိုက်ပါတယ်။ရဲစခန်းကိုရောက်တော့ရဲတယောက်ကဗီတာကိုဂန်ဒီစေးုံကိုရွှေ့ပြောင်းလိုက်ပြီလို့ပြောလိုက်တော့စီတာရန်လည်းစေးုံကိုမီတာနဲ့အတူလိုက်သွားခဲ့ပါတယ်။လမ်းမှာစပိန်ကိုအချိန်ပြင်းပြင်းပေါင်းနေလမ်းလေကောင်ကအုတ်ခဲပုံကြောင့်စီတာရန်တို့စီးလာတဲ့စပိန်ကမှောက်သွားခဲ့ပါတယ်။မီတာလည်းဒဏ်ရာရပြီးသတိလစ်သွားခဲ့တာမို့စီတာရန်ကစပိန်ကိုလမ်းဘေးတနေရာမှာဖွင့်မီရာကိုထန်းကစေးုံကိုပြေးပါတော့တယ်စေးုံကိုရောက်တော့မီရာကိုအရေးပေါ်ကန်းကိုပို့ပြီးဖခင်ကိုသွားရှာတော့စေးုံကိုမရောက်ရှိသေးတဲ့အကြောင်းကိုသိရှိလာရပါတယ်စီတာရန်တယောက်ဖခင်ကိုစိတ်ပူပြီးလှေကားမှာထိုင်ဆောင်နေခဲ့ပါတယ်ဗီဒန်ကတော့လမ်းတွက်မှာရဲရီစီကတစ်စင်ဒေဝါရုစီကိုရောက်သွားကလက်ရော6တောက်ပါကျိုးနဲ့အချီခံလိုက်ရပါတယ်ပြီးတော့ကုန်ကားတွေသွားနေတဲ့လမ်းမကြီးပေါ်ကိုဒေဝါရုကပြတင်လိုက်ပြီးကားတွေနဲ့ချိန်မရသူတို့ကကြံစီခဲ့ကြပါတယ်ဗီဒန်လည်းကားတွေကိုလှိမ့်ငါရှောင်းနေနောက်ဆုံးမှာတော့ခေါင်းကိုကားနဲ့အကျိတ်ခံလိုက်ရပါတယ်။စေးယုံကရဲတပ်သားတယောက်ကစီတာရန်ကိုလာခေါ်ပြီးဗီဒန်ရှိတဲ့နေရာကိုပို့ပေးလိုက်ပါတယ်။ဗီဒန်လည်းရဲတပ်သားနောက်ကိုလိုက်နေခဲ့ရင်ပါပဲ။ရင်ခွဲယုံရှိတဲ့ဘက်ကိုဥတီနေခဲ့တာမို့စီတာရန်လည်းစိုးရိမ်ကြီးပြေးဝင်သွားခဲ့ပါတယ်။အခန်းထဲမှာသူနဲ့စကားများခဲ့တဲ့စခန်းမှုကစီတာရန်ကိုမင်းဖေကကားပေါ်ကနေဆင်းပြေးဖို့လုပ်ရင်းနဲ့ကုန်ကားအုပ်ကိုရောက်ပြီးအဆုံးသတ်သွားတာလို့ဆိုပြီးဗီဒန်ရဲ့အလောင်းကိုဖွင့်ပြလိုက်ပါတယ်။စီတာရန်တရားဥကောင်းကျေမွဒံရနဲ့တေဆုံးနေတဲ့ဖခင်ကိုတွေ့ပြီးမကြည့်ရဲအောင်ဖြစ်နေကြရပါတယ်။ဂရင်ဟိုဘက်မှာတော့ဖခင်ဖြစ်သူအတွက်တရားရုံးမှာတသက်လိုက်ပေးမယ်ဆိုတော့ဈေးတဲ့ကတားသက်သမားဦးလေးကြီးကိုလည်းတေဆုံးလျက်အနေထားနဲ့တွေ့ရှိလာရပါတယ်။စီတာရန်တရားသူ့ဖခင်လုံချံတက်ပြတ်ခံလာရတာကိုသဘောပေါက်သွားခဲ့ပြီးစကမ်းမှုနဲ့စကားများကြပါတယ်။စကမ်းမှုလည်းစီတာရန်ကိုနှိမ်ပြီးဟားတိုင်နေခဲ့ကအလောင်းကိုစစ်စေးတီးပြတဲ့စာရွက်မှာလက်မှတ်ထိုးခိုင်းလိုက်ပါတယ်။စကမ်းမှုကစာရွက်ကိုကောင်းကောင်းပေးပဲပြစ်ချပေးလိုက်တော့စီတာရန်လည်းပေါက်ကွဲပြီးစကမ်းမှုကိုစထိုးလိုက်ပါတယ်စီတာရန်ရဲ့ထိုးချက်တစ်ချက်တည်းမှာတင်စကမ်းမှုတယောက်လွင့်သွားခဲ့ပါတယ်စီတာရန်လည်းစကမ်းမှုကိုပညာကောင်းကောင်းပေးလိုက်ရဲတပ်ဖွဲ့ဝင်တွေကထက်ရောက်လာခဲ့တာမို့စီတာရန်လည်းပြန်ခံလိုက်ရပါတယ်တကားတွေအားလုံးကိုပိတ်ခန်းလိုက်ပြီးစကမ်းမှုကစီတာရန်ကိုတနက်နဲ့ပြစ်ဖို့ပြင်နေချိန်စီတာရန်တယောက်အားရင်ပြင်းနေပြန်လဲထလာကတနက်ကိုဆွဲလို့ရင်စကမ်းမှုကိုတိုက်ခိုက်လိုက်ပါတယ်စီတာရန်လည်းသူ့ကိုပြောညံ့နေဆိုပြီးဟားတိုက်ထားခဲ့တဲ့ရဲမှုကိုတမပြောရအောင်ရေခဲတိုက်ထဲကဂဒင်တစ်ခုကိုထပ်ပိုင်းချိုးချသွားအောင်ထိုးပြလိုက်ပါတော့တယ်။စကမ်းမှုကိုလည်းဒီုတ်တိုက်ဆွဲခေါ်ပြီးဖခင်ဖြစ်သူရဲ့အလောင်းသားကိုခေါ်သွားခဲ့ကဂဒင်နဲ့ခေါင်းကိုစောင့်နေခဲ့တာမို့စကမ်းမှုလည်းမြုံမြော့သာကြံ့နေခဲ့ပါတယ်။ရုတ်တရက်စီတာရန်ရဲ့မိခင်လည်းစေးုံကိုလိုက်လာပြီးရုတ်ပြက်ဆင်းပြက်ဖြစ်နေတဲ့ခင်မုန်းဖြစ်သူရဲ့အလောင်းကိုမြင်ကဝမ်းနည်းစွာနဲ့အော်ဟစ်ကိုကျွေးနေခဲ့ပါတယ်။စီတာရန်လည်းမိခင်နဲ့အတူဖတ်ငိုနေတော့စကမ်းမှုရဲ့ခြောက်လုံးမြူတနက်ကသူ့လက်ထဲကိုပါလာခဲ့တာမို့ပြန်ထားမလို့လုံနေတော့မိခင်ကယူထားလိုက်ဆိုပြီးတားလိုက်ပါတယ်။နောက်တရက်မှာတော့စကမ်းမှုတို့ကစီတာရန်တို့အိမ်ကိုဖမ်းဝရမ်းနဲ့လာဖမ်းတဲ့အချိန်မှာမိသားကဟိန္ဒူအစင်လာရအိတ်အိမ်မှာအကြီးကဲတယောက်သေဆုံးသွားတဲ့အချိန်ဆောင်ရွက်ဆရာတွေကကြံနေသေးတာမို့မိတကြုံမှုမပြီးမချင်းသူ့ကိုဖမ်းလို့မရပါဘူးဆိုပြီးသက်ဆိုင်ရာဘာသာရေးရုံးရဲ့စာရွက်တစ်ခုကိုပေးလိုက်ပါတယ်။ရဲတပ်သားလေးလည်းစကမ်းမှုရဲ့ခြောက်လုံးပြူတနက်ပါပျောက်သွားခဲ့တာမို့အိမ်ထဲကိုဝင်ရှာမဲ့အကြောင်းကိုပြောဆိုလိုက်ပြီးရှာပွေခွင့်ဝရမ်းမှာပါလာခဲ့တာမို့စီတာရန်ရဲ့မိခင်လည်းခွင့်ပြုလိုက်ရပါတယ်။ရဲတွေလည်းတအိမ်လုံးကိုရစရာမရှိအောင်မှွေနောက်ရှာပွေပြီးတဲ့နောက်မှာတော့စကမ်းမှုကစီတာရန်ရဲ့ဓာတ်ပုံကိုပါပန်းကုန်းဆွတ်ပြီးတလာတွင်းချိတ်ထားစေရမယ်။အဲ့လိုမှမဟုတ်ရင်သူဟာရဲမဟုတ်တော့ဘူးဆိုပြီးပြောဆိုကထွက်သွားခဲ့ပါတယ်။စီတာရန်ရဲ့မိခင်လည်းတားပြစ်သူကိုမီးတချို့တဲ့နေရာကနေစွဲခေါ်လာခဲ့ကစိုင်းတစ်ခုကိုသွားပြီးသူမရဲ့လက်ဝတ်လက်စားတွေအားလုံးကိုရောင်းချလိုက်ပါတယ်။ဆိုင်းရှင်ကလက်ဝတ်လက်စားတွေအားလုံးကိုဈေးလျှော့ပြောပြီးဈေးနှိမ်လိုက်တော့စီတာရန်ရဲ့မိခင်ကအလိန်ညာတွေနားထောင်ပြီးဘဝကိုဖျက်ဆီးနေရတာစိတ်ပင်ပန်းလွန်လာပြီ။လိန်နာတွေကိုထပ်မချားချင်တော့တာမို့ဘယ်ဈေးပေးမလဲလို့ဆိုကအမှန်တိုင်းပြောပါဆိုပြီးသူမကပြောဆိုလိုက်ပါတယ်။
ဆိုင်ရှင်လဲရူဘီ9000နဲ့ဝယ်ပေးမယ်လို့ကြောက်ကြောက်လန့်လန့်နဲ့ဖြေလိုက်တော့ရောင်းဝယ်ကိစ္စကအဆင်ပြေသွားခဲ့ပါတယ်စီတာရန်မိခင်လဲရူဘီ9000ကိုယူကတားဖြတ်သူအတွက်သူ့လိုချင်တဲ့ဆိုင်ကယ်တစ်စီးကိုချက်ချင်းဝယ်ပေးလိုက်ပါတယ်စီတာရန်တယောက်အိမ်ကိုပြန်ရောက်တဲ့အချိန်မွားစာကျဲနေခဲ့တဲ့ပစ္စည်းတွေကိုမြင်ပြီးမိခင်ဖြစ်သူကိုမေးလိုက်တော့စီတာရန်ရဲ့မိခင်ကရဲတွေရောက်လာပြီးတနက်ကိုလာရှာတဲ့အကြောင်းကိုပြောပြလိုက်ပါတယ်ပြီးတော့တားဖြတ်သူကိုအိန္ဒိယလက်စားတွေရဲတွေကြောင့်တစ်နေ့ထက်တစ်နေ့ပျက်စီးလာတဲ့အကြောင်းကိုပုံမြင်တဲ့ပုံနဲ့ဥမာပေးကပြောလိုက်ပြီးလက်စားတဲ့အစိုးရဝန်ထမ်းတွေရဲတွေကိုတပ်ဖို့မိခင်ဖြစ်သူကစီတာရန်ကိုပြောဆိုလိုက်ပြီးသူဖွဲ့ထားခဲ့တဲ့၆လုံးမျိုးတနက်ကိုလည်းထုတ်ပေးလိုက်ပါတယ်အဲ့ဒီချိန်ကစပြီးစီတာရန်တယောက်လူတတ်နိုင်မှုစိတ်ရောလူပါတန်မာတဲ့လူတယောက်ဖြစ်အောင်ပြောင်းလဲခဲ့ပြီးအပြင်းထန်စ조사လေ့ကျင့်ပါတော့တယ်အဲ့နောက်စီတာရန်ရဲ့မိခင်ကလက်စားခဲ့တဲ့သူတွေကိုစည်ရင်းနဲ့ချမှတ်ထားဖို့နဲ့စီတာရန်ကိုပြင်ဆင်ခိုင်းလိုက်ပါတယ်ဒီနေ့မှာတော့ရဲတယောက်ကကားစီးကိုတားပြီးလိုင်စင်နဲ့ကားရဲ့စာရွက်စာတမ်းတွေကိုစစ်နေခဲ့ပါတယ်ကားသမားလည်းစာရွက်စာတမ်းတွေအကုန်ပြပြီးတဲ့အချိန်မှာတော့စစ်ဆေးတဲ့ရဲကကားသမားကိုရူဘီ100တောင်းလိုက်ပါတယ်ကားသမားလည်းစာရွက်စာတမ်းအဆုံရှိနေတာကိုဘာလို့100တောင်းတာလဲလို့မေးတော့အဆိုပါရဲကအဆုံရှိလို့100တောင်းတာမရှိရင်1000ဖြတ်သွားမယ်လို့ပြောဆိုလိုက်တော့ကားသမားလည်းပတ်စံကိုထုတ်ပေးလိုက်ရပါတယ်အဲ့ဒီချိန်စီတာရန်ကရောက်လာပြီစင်ရသားတွေစီကလက်ယူတယ်ဟုတ်လားဆိုပြီးရဲရရှိကိုဓမြောင်နဲ့ထိုးတက်လိုက်ပါတော့တယ်ပြီးတော့ကားသမားကိုပတ်စံပြန်ပေးအားလုံးကိုပြောလိုက်လက်စားတဲ့သူတွေကိုတတ်နေတယ်လို့ဆိုပြီးပြောဆိုလိုက်တော့ကားသမားကလည်းမင်းလိုလူမျိုးတွေကြောင့်တိုင်းပြည်ကြီးကအေးချမ်းတော့မယ်လို့ပြောနေခဲ့ပါတယ်ဒီသတင်းဟာနာမည်ကြီးသွားခဲ့ပြီးသတင်းစာတွေမှာပါပါလာခဲ့ပါတယ်ရဲချုပ်လည်းစီဝေးပြုတ်လောက်ကအချင်းပြက်ချဆားနေကြတဲ့ရဲတွေကိုခေါ်ကစူပူချိန်မှောက်မှုတွေပြုတ်လုံနေခဲ့ပါတယ်အဲ့ဒီစီဝေးမှာပဲရာဂျာကိုအထူးရဲရရှိတာဝန်တွေကိုပေးရကသူ့ကိုယာတူးတိုးလိုက်ပါတယ်ရဲချုပ်ကစီတာရန်အမှုကြောင်းကိုပြောနေတဲ့အချိန်မှာပဲရာဂျာကလည်းစိတ်အားထက်သန်စွာဝင်ပြောနေခဲ့ပါတယ်ရဲချုပ်လည်းရာဂျာရဲ့စကားတွေကိုသဘောကျပြီးဒီအမှုကိုကင်တွယ်ဖို့ရာဂျာကိုအခွင့်အရေးပေးခဲ့ပါတယ်ရာဂျာလည်းစီတာရန်တို့အိမ်ကိုသွားဆောင်စမ်းတဲ့အချိန်မီရာကိုစီတာရန်ရှိတဲ့နေရာကိုမေးရင်တူးနဲ့တူးစကားတွေကတော့ကစဖြစ်ပွားခဲ့ကြပါတယ်ရာဂျာလည်းမေးမရတဲ့အဆုံးစီတာရန်ကိုတွေ့အောင်ရှာပြီးတပ်ပြမယ်သူကိုလုံးဝလွတ်ပေးမှာမဟုတ်ဘူးလို့ပြောဆိုလိုက်ပြီးစီတာရန်ဘက်ကကာကွယ်ပေးနေတဲ့သူတွေကိုချိန်ပေါင်းပြောဆိုကထွက်သွားခဲ့ပါတယ်စီတာရန်ရဲ့ဒုတိယပြစ်မှတ်ကတော့စကမ်းမှုရဲ့ရင်ဖြစ်ပါတယ်စီတာရန်တို့တာမီကတော့ခြံဆောင်ကိုအရှင်ပညာပေးလိုက်ပြီးစကမ်းမှုတို့လင်မယားကိုတပါးတဲ့ငရဲကိုပို့လိုက်ပြီးစီတာရန်ရဲ့ဖခင်ဗီရန်ရဲ့ပုံလေးကိုတမင်ထားခဲ့လိုက်ပါတယ်ဒါပေမဲ့တေဖို့ကံမကုန်သေးတဲ့စကမ်းမှုကတော့ဆေးရုံကအရေးပေါ်ခန်းထဲမှာတေလန်းကိုဖျက်ရင်အသက်လူကပြန်ရှင်လာခဲ့ပါတယ်မီရာကစကမ်းမှုဟာမတိသေးပဲဆေးရုံတင်ထားတဲ့အကြောင်းကိုပြောလိုက်တော့စီတာရန်ရဲ့မိခင်ကတားဖြစ်သူကိုသူ့အလုံးစုံပြန်ကောင်းမလာခင်မှာစည်ရင်းထဲမှာကြံခဲ့တဲ့သူတွေကိုအရင်တတ်ရမယ်လို့ပြောလိုက်ရင်ထွက်သွားခဲ့ပါတယ်။အဲ့ချိန်ဒေဝါကအင်စပက်တာတယောက်ကိုပတ်စံထပ်လိုက်ပေးကစီတာရန်တို့နောက်ကိုလိုက်ခိုင်းလိုက်ပါတယ်။သူ့တွေတွေကိုတော့နေရာနဲ့မှာဖြန့်ကျက်စောင့်ကြည့်ခိုင်းလာပြီးတွေ့တဲ့နေရာမှာလည်းတပ်ဖြစ်ဖို့မိန့်ပေးထားပါတယ်။စကမ်းမှုရဲ့ခြံဆောင်ကတော့အမောင်းထဲမှာသူမြင်လိုက်ရတဲ့စီတာရန်မိခင်မျက်နှာအသွင်ပြင်ကိုပြောပြရင်ပုံတူဆွဲလိုက်ပါတော့တယ်စီတာရန်ရဲ့မိခင်ကတော့စိတ်ကောင်းရုံးကိုသွားပြီးနိုင်ငံကူးလက်မှတ်လုပ်ဖို့စာတင်နေတဲ့အချိန်ရုံးဝင်တန်းကရစ်ပြီးအခြားစာရွက်စာတမ်းတွေလိုအပ်နေသေးတဲ့အကြောင်းအချိန်ကလည်းတစ်လလောက်ကြာမယ်ဆိုတဲ့အကြောင်းကိုပြောဆိုလိုက်ပြီးအမြန်လိုချင်ရင်တော့ရူပီး9000ပေးရမယ်ဆိုပြီးတောင်းလိုက်ပါတယ်စီတာရန်မိခင်လည်းသူ့မှာမရှိတဲ့အကြောင်းကိုပြောလိုက်တော့ရုံးဝင်တန်းကရူပီး9000မပေးရင်မရဘူးဆိုပြီးမောင်းထုတ်လိုက်တာမို့စီတာရန်မိခင်လည်းခန်းရဲ့တကားတွေကိုပိတ်လိုက်ပါတယ်အဲ့ချိန်စီတာရန်ကဝင်လာပြီးဖခင်ရဲ့ဓပုံလေးကိုထောင်ကလက်စားလုံးနဲ့ရုံးဝင်တဲ့အဖိုးကြီးကိုဓားနဲ့အားရပါရထိုးတက်လိုက်ပါတော့တယ်။ရုံးဝင်တဲ့အဖိုးကြီးရဲ့အော်တန်ကိုကြားလိုက်ရတဲ့ရာဂျာလည်းအခန်းထဲကိုပြေးလာခဲ့ပြီးအခန်းထဲကိုဝင်ဖို့လို့စီတာရန်ကတကားကိုပြန်ဆောက်ပိတ်လိုက်တာမို့အနောက်ကိုလွင့်ထွက်သွားပါတယ်။ရာဂျာလည်းတကားကိုပြန်ထုံးပွင့်ပြီးဝင်လာခဲ့တော့ရုံးဝင်တဲ့အဖိုးကြီးကဓားထံရရင်းနဲ့ငရဲကိုပျော့ပျော့ကြီးရောက်ရှိသွားခဲ့ပါပြီ။ရာဂျာလည်းအပြင်ကိုထွက်ကဒီခန်းထဲကထွက်လာတဲ့သူရှီလာလို့မေးလိုက်ချိန်မှာတော့အားလုံးကခေါင်းခါနေကြပါတယ်။အဲ့ဒီလူတွေထဲမှာစီတာရန်တို့လည်းဝင်ထိုင်နေလိုက်မသိသလိုနေခဲ့ကြပါတယ်။အဲ့ဒီချိန်အပြင်ကနေတယောက်ယောက်ကပြေးသွားတဲ့တန်ကိုကြားလိုက်တော့ရာဂျာလည်းအဆိုပါလူနောက်ကိုအပြေးလိုက်ပါတော့တယ်။စီတာရန်တို့ကတော့ရုံးထဲကနေအေးဆေးစွာထွက်ခွာသွားတဲ့အချိန်ရာဂျာကတော့ရုံးရှိကနေဖြတ်ပြေးသွားတဲ့မီရာရဲ့နောက်ကိုအလောကြီးလိုက်နေခဲ့ပါတယ်။ရာဂျာလည်းမီရာကိုဘာလို့ထွက်ပြေးတာလဲအမှန်တိုင်းဖြေဆန်းလို့ပြောတော့မီရာကသူဝိတ်တက်နေလို့လေးချင်ငံလုံရင်ပြေးနေတာဆိုပြီးအချောင်းပြချက်ကိုပေးကထွက်သွားခဲ့ပါတယ်။ရာဂျာလည်းသူ့အယူလောက်ခံရမှန်းရိတ်မိသွားခဲ့တော့သဆိုင်ရာအဖွဲတွေကို
ဂျေမူဂျီအင်ကိုသွားတယ်လမ်းကြောင်းလျှောက်ကိုပိတ်ပြီးစစ်ဆေးဖို့နဲ့မတင်ကားသူတွေ့ရင်ဖမ်းထားဖို့လဲအမိန့်ပေးလိုက်ပါတယ်စီတာရန်တို့သားမိလဲဆိုင်ကယ်နဲ့ပြန်လာရင်လမ်းမှာရင်ထင်းရဲကတားလိုက်တော့စီတာရန်လဲရုတ်တရက်လန့်သွားခဲ့ပါတယ်ရင်ထင်းရဲလဲစီတာရန်တို့မီနီဖြတ်မောင်းလာတဲ့အကြောင်းကိုပြောလိုက်တော့စီတာရန်လဲအသက်ရှူခြောင်သွားခဲ့ချိန်မှာပဲရင်ထင်းရဲကဒန်ဂျေးရူဘီ900ကိုတောင်းလိုက်ပြီးမပါရင်150ပဲပေးခဲ့လို့ပြောဆိုလိုက်ပါတယ်စီတာရန်တို့လဲရင်ထင်းရဲကိုကြည်နေတဲ့အချိန်သူကအခုပေးရင်ပေးမပေးဘူးဆိုရင်ချလံဖြတ်ရင်900ကျမယ်လို့ပြောဆိုလိုက်တော့စီတာရန်မိခင်ကတားဖြစ်သူရဲ့ဖက်နဲ့ရင်ထင်းရဲ့ပါးကိုအချက်ပေါင်းများစွာချလိုက်တာမို့သူလဲစီတာရန်တို့ကိုလှုပ်ပေးလိုက်ရပါတယ်အထူးရဲ့ရာရှိရာဂျာကတော့စီတာရန်တို့ဟာနောက်ထပ်လူသက်အုံးမာကိုသတိပြုမိသွားပြီးဗီရန်တေဆုံးမှုမှာဘသူတွေပါဝင်ပတ်သက်နေသေးလဲဆိုတာကိုခံမှန်းနေခဲ့ပါတယ်စီတာရန်ကတော့တားသက်သမားဦးလေးကြီးအတွက်ဂလက်စာပြန်ချေဖို့နာရာရန်ရဲ့အိမ်ကိုသွားကတတ်ဖို့လှုပ်ဆောင်ပါတော့တယ်ပရိယေများတဲ့နာရာရန်လည်းပါဇက်သေးရှိရာမဟုတ်မှန်တွေရှောက်ပြောနေတဲ့အချိန်သူ့ရဲ့မိခင်ဖြစ်သူကတော့ခေါင်းခါနေခဲ့ပါလေစီတာရန်တရားအာယုံများနေတော့နာရာကဓားကိုလူကစီတာရန်ရဲ့မိခင်ကိုဓားနဲ့ချိန်ထားလိုက်ပြီးစီတာရန်ကိုဖုံးခေါ်ခိုင်းလိုက်ပါလေနာရာကဒေဝါစီဖုံးဆက်နေတော့အနောက်ကနေသူ့ရဲ့မိခင်ဖြစ်သူကနာရာကိုဒုတ်ကောက်နဲ့ရိုက်လိုက်ပါလေစီတာရန်ရဲ့မိခင်လည်းလဲမင်းမှာပြက်ရှတန်ရာအနေငယ်ရှားသွားပြီးသူမဟာလဲကျသွားခဲ့ပါလေအဲ့ဒီအချိန်ရာဂျာကလည်းနာရာကိုတွေးမိသွားပြီနာရာရဲ့အိမ်ကိုထွက်လာခဲ့ပါတယ်စီတာရန်ကတော့နာရာကိုတတ်ဖို့လုပ်ပေမဲ့ကြောက်အားလက်အားနဲ့ထွက်ပြေးနေတဲ့နာရာတရားကော်စောကိုခလုတ်တိုက်ကမှန်စပွဲဘုံကိုကြပြီးသူ့စိတ်နဲ့သူငရဲအိုးတွေခုန်ချသွားခဲ့ပါတယ်ခဏနေတော့ရာဂျာတရားနာရာရဲ့အိမ်ကိုရောက်ရှိလာခဲ့ပြီနာရာရဲ့အသက်မဲ့နေတဲ့ပုံစံကိုတွေ့ရှိသွားခဲ့ပါတယ်ရာဂျာလည်းသူ့အဖွဲ့တွေကိုလှမ်းကြောင်ကြလိုက်စီတာရန်ရဲ့ဖခင်ဗီဒန်ရဲ့ပုံကိုတွေ့ပြီးနာရာရဲ့မိခင်ကိုဓပုံကိုပြကပေးလိုက်ပါတယ်နာရာရဲ့မိခင်ကငါသားကအပြစ်လုပ်တာတွေအယမ်းများလို့ငါပဲသူ့ကိုတတ်လိုက်တာဆိုပြီးရာဂျာကိုပြောဆိုလိုက်ပါလေစီတာရန်လည်းမိခင်ဖြစ်သူဘိုင်အောင်တတ်တာဝိပူလေးနဲ့ဖိပေးနေတော့ကြွက်လေးတွေကြောင့်လူတွေရောက်လာပြီဆိုတာကိုသတိထားမိလိုက်ပါလေစီတာရန်လည်းမိခင်ကိုတွဲခေါ်ပြီးလိုက်ရှာနေတဲ့အင်စပက်တာတို့အဖွဲ့ကိုရှောင်ရှားနေခဲ့ပါလေအဲ့ချိန်မိရာကအင်စပက်တာကိုမြူဆွဲလိုက်နေရန်ကြားမှာပုံနေတဲ့စီတာရန်ကိုမတွေ့အောင်ကာကွယ်ပေးနေခဲ့ပါလေရုတ်တရက်အင်စပက်တာကမီရာရဲ့လက်မောင်းကိုတနက်နေ့ပြလိုက်စီတာရန်ရှိတဲ့နေရာကိုမေးလိုက်ပါတယ်စီတာရန်တရားတိုက်ကြားကနေရှော့ဆင်းလာခဲ့အင်စပက်တာနဲ့သူ့ရဲ့တပ်ဖွဲ့ဝင်တွေကိုပြင်ညာပေးနေခဲ့ပါတယ်စီတာရန်ကိုမနိုင်နဲ့အင်စပက်တာနဲ့သူ့ရဲ့တပည့်တွေကမီရာကိုတနက်နေ့ချိန်ထားရင်ထွက်လာဖို့ပြောဆိုလိုက်ပါတယ်စီတာရန်လည်းရေထဲကနေရုတ်တရက်ထွက်လာပြီးတပ်သားတွေကိုတနက်နေ့ပြစ်လိုက်ပါတော့တယ်အင်စပက်တာကိုတော့ပါးနှစ်ချက်လောက်ရိုက်လိုက်ပြီးမင်းနဲ့ကရန်ညိုးမရှိဘူးမင်းကိုတော့လှုပ်ပေးလိုက်မယ်လို့ပြောလိုက်တော့အင်စပက်တာလည်းကြောက်အားလန့်အားနဲ့သူ့အဖွဲ့သားတွေကိုခေါ်ပြီးနေရာကနေထွက်သွားခဲ့ပါတယ်စီတာရန်လည်းမိခင်ဖြစ်သူလှဲနေတဲ့နေရာမှာအမိုးလေးကိုကာပေးလိုက်ရင်မိသားကိုခေါ်ထုတ်သွားခဲ့ပါတယ်မိသားကိုပြန်မှုပြောတော့မိသားကမသွားပဲစီတာရန်ကိုသဘောကျတဲ့အကြောင်းတွေကိုပြောနေခဲ့ပါတယ်စီတာရန်လည်းအခုချိန်မှာအချစ်တွေကိုဘာမှမစင်စားတဲ့အကြောင်း "तू ဟာလူသက်လိုက်ပြီဖြစ်လို့မတန်ရှင်းတော့တာမို့သူ့နောက်ကိုမလိုက်ဖို့"ပြောဆိုလိုက်ပါတယ်မိသားကတော့နားမထောင်ပဲစီတာရန်ကိုအတန်ဆူးဆူးနဲ့ပြန်ရန်တွေ့နေတာမို့စီတာရန်ကပါဇက်ပိတ်တာငါ့မိအိတ်နေတယ်ဆိုပြီးထပ်ပြောနေခဲ့ပါတယ်။လက်မလျှော့တဲ့မိသားကလည်းစီတာရန်ကိုနောက်ကနေပြစ်ဖက်ပြီးအော်နေခဲ့တာမို့စီတာရန်ကမိသားကိုဒီချိန်မှာအချစ်ကိုဦးစားမပေးနိုင်တဲ့အကြောင်းပြောဆိုလိုက်ရင်ထွက်သွားပါတော့တယ်။အင်စပက်တာလည်းဒန်ယာရီနဲ့ဒီဝါရုစီကိုတွိုင်းစီတာရန်ကိုရှာမတွေ့သေးတဲ့အကြောင်းကိုပြောဆိုလိုက်တော့ဒီဝါရဲ့အပြောအဆိုတွေကိုခံပြီးပြန်လာခဲ့ရပါတယ်။ဒီဝါလေစီတာရန်ရဲ့အကွက်တွေကိုကြုံမြင်ပြီးစီတာရန်ရှိတဲ့စီကိုသူ့လူတွေကိုလွတ်ထားလိုက်ပါတယ်။စီတာရန်လည်းဆိုင်ကယ်ပေါ်မှာမိခင်ကိုတင်ပြီးထွက်ပြေးနေပါတော့တယ်။ဒီဝါကသူ့ထင်ထားတဲ့အတိုင်းလမ်းမှာဆောင်းဆိုင်ကနေတယ်သူ့လူတွေကအချင်းကြီးမဖြစ်စေခဲ့ပါဘူး။စီတာရန်လည်းဒီဝါစဉ်းစားပြီးခံမှန်းထားတဲ့အတိုင်းဒီဝါရဲ့အကွက်ထဲကိုတဲ့တဲ့ကြီးဝင်တိုးနေခဲ့ပါတယ်။စီတာရန်လည်းထွက်ပြေးနေလမ်းမှာခြုံခိုတိုက်ခိုက်မှုတွေကြောင့်ဒဏ်ရာအနှဲငယ်ရသွားခဲ့ပါတယ်။စီတာရန်ကဒေဝါလူတွေကိုတိုက်ခိုက်ပြီးတဲ့နောက်မှာတော့ဆိုင်ကယ်နဲ့ထွက်ပြေးဖို့လုပ်ရင်ဆိုင်ကယ်ကဆက်နှိုးမြဖြစ်သွားခဲ့ပါတယ်။စီတာရန်လည်းမိခင်ဖြစ်သူကိုခေါ်ရင်သူဖွက်ထားခဲ့တဲ့စပိန်ကိုသွားယူကမိရာကိုလည်းဖုံးဆက်ချိန်ဆထားခဲ့ပါတယ်။မိရာရောက်လာတော့မိခင်ဖြစ်သူကိုဈေးမှာဆောင်းခိုင်းလာပြီးစီတာရန်နဲ့မိရာကတော့ဆက်ပြီးထွက်ပြေးသွားခဲ့ပါတယ်။ဒါတွေကကန့်ဆိုးစွာနဲ့ဒေဝါတွေးထားသလိုတသွေမသိဖြစ်နေခဲ့ပါတယ်။စီတာရန်လည်းမိရာကိုယထာလန်တစ်လျှောက်စပိန်နဲ့တင်းနေနေခဲ့ပေမယ့်နောက်ကနေတောက်လျှောက်လိုက်လာတဲ့ဒေဝါရဲ့တပည့်တွေနဲ့ရှေ့ကနေတက်တက်လာနေတဲ့ယထာရဲ့ဂျာမမိသားကတော့ကြောက်လန့်နေခဲ့ပါတယ်။ဒါပေမဲ့စီတာရန်ကတော့ဒေဝါရဲ့တပည့်တွေလက်ကနေလွတ်မြောက်အောင်ပြုတ်လုသွားနိုင်ခဲ့ပါတယ်။ဒေဝါကတော့
စီတာရန်အဆုံးမသက်သေးတဲ့အတွက်မဲရော်ကာလီကိုကြီးကအပြစ်တင်နေခဲ့ပါတယ်။စီတာရန်တို့သားမီးနဲ့မီရာတို့ဈေးထဲမှာဈေးဝယ်နေတော့အတင်းဆောင်ဆိုင်နေတယ်။ပေါ်ဝါခြုံထားတဲ့ဘူပါတီကစီတာရန်ကိုဓားနဲ့ထိုးလိုက်ကဒေဝါစီကိုဝမ်းသာအားရပြန်ပြေးလာခဲ့ပါတယ်။ဒေဝါကတော့ဇနီးဖြစ်သူကိုချီချူလိုက်ပြီးအင်စပက်တာကိုဓားတန်ရနဲ့ဆေးရုံတက်လာတဲ့သူရှင်သူ့ကိုအကြောင်းကြားဖို့ပြောဆိုလိုက်ပါတယ်။အင်စပက်တာလည်းစကန်ကိုပြန်ပြီးရာဂျာကိုဒေဝါမာတဲ့အတိုင်းဆေးရုံတွေကိုအကြောင်းကြားခိုင်းလိုက်တော့ရာဂျာကဒီကိစ္စကိုဘလို့သိလဲလို့မေးလိုက်ပါတယ်ရာဂျာလည်းအထီးကျသိနေတဲ့အင်စပက်တာကိုမသိင်ကဖြစ်သွားတာမို့မေးလိုက်တဲ့အချိန်မှာတော့အင်စပက်တာကရာဂျာကိုအာခံပြောဆိုနေခဲ့ပါတယ်ရာဂျာလည်းအင်စပက်တာရဲ့လက်စားမှုတွေကိုတခုချင်းစီပြောပြနေခဲ့ပြီးရဲဌာနကခမရတို့လိုလူတွေကြောင့်တိတ်ခါကြားနေရတာလို့ပြောဆိုလိုက်ပါတယ်အင်စပက်တာလည်းရာဂျာကိုအကုန်လုံးအမှန်တိုင်းကိုဖွင့်ပြောလိုက်တော့ရာဂျာလည်းတပည့်တွေကိုလိုအပ်တာမှပြီးထွက်သွားခဲ့ပါတယ်ဒီဝါကတော့ဖူပါရီရဲ့ပလီပလာတွေကြားမှာตายနေတဲ့အချိန်စီတာရန်ကိုတော့မိခင်ဖြစ်သူကရမ်းမုံနဲ့ဒန်ယာကိုအနာကျက်အောင်လှုပ်ဆောင်ပေးခဲ့ပါတယ်စီတာရန်ရဲ့မိခင်လည်းသူတို့ရဲ့မစ်ရှင်ကိုပြီးမြောက်နိုင်ဖို့အတွက်ကျတော်နေတွေဂျိုင်းကြားမှာညှက်ကခန္ဓာကိုအပူချိန်မြင့်တက်အောင်လှုပ်ဆောင်လိုက်ပါတယ်ဒီဝါတို့ပျော်ရွှင်နေတဲ့အချိန်ရာဂျာကရောက်လာပြီးသူဟာစီတာရန်အမှုကိုလိုက်နေတဲ့သူဆိုပြီးပြောဆိုလိုက်ပါတယ်အချိုးမပြေတဲ့ဒီဝါနဲ့ခေါင်းမာတဲ့ရာဂျာတို့စကားချေတင်ဖြစ်နေကြပြီးဒီဝါကရာဂျာကိုမောင်းထုတ်လိုက်ပါတယ်ရာဂျာလည်းဒီဝါကိုသူတို့သားမိကမင်းကိုချင်းသေးပေါက်လာတက်လိုက်မယ်မင်းသူတို့လက်ကလွတ်ရင်တော့ငါလက်ကပြင်းမလို့ဘူးလို့ပြောဆိုကထွက်သွားခဲ့ပါတယ်ဆေးရုံတွေမှာတော့ရဲတွေဟာကင်းပုံဆောင်နေကြပြီစီတာရန်ရောက်လာရင်ဖမ်းမှုစောင့်ဆိုင်နေကြပါတယ်စီတာရန်မိခင်ကတော့ကိုပူချိန်ကြည့်အောင်ပြုလုပ်ခဲ့ပြီဆေးရုံတက်နေတဲ့အချိန်စီတာရန်ကတိုက်ပီးကနေဆေးရုံဘောကိုကြော်တက်လာခဲ့ပါတယ်မိရာဆေးသွားဝယ်တဲ့အချိန်စီတာရန်ကမိခင်ဖြစ်သူနဲ့အတူစခန်းမှုရှိနေတဲ့အခန်းကိုသားမိနှစ်ယောက်ဝင်သွားခဲ့ပါတယ်အခန်းဝမှာစောင့်နေတဲ့ရဲကစီတာရန်တို့တာမီနျောက်ကိုတွေ့ပြီးအနောက်ကနေလိုက်လာခဲ့ပါတယ်။စီတာရန်ကတော့စကန်မှုတက်ထားတဲ့အောက်ဆီဂျင်ပိုက်ကိုပိတ်လိုက်ပြီးခေါင်းကိုတနက်နဲ့ပစ်လိုက်ကဖခင်တို့သွေးကြွေးကိုဆက်လိုက်ပါတော့တယ်။ရဲတပ်သားတို့ကဆရာဖြစ်သူရာဂျာကိုလှမ်းချောင်းချလိုက်ပြီးရာဂျာရောက်လာတော့ရာဂျာကိုအခန်းထဲထက်ကတော့ခဏပိတ်လိုက်ပြီးစီတာရန်တို့တာမီကိုစေးရုံကနေထွက်နိုင်အောင်ကူညီပေးလိုက်ကတခြားအခန်းထဲကနေလွတ်ပေးလိုက်ပါတော့တယ်။ဒီဝါဒီယာမဲရော်ကာလီကိုပူဇော်နေတော့စီတာရန်ကိုတွေးလိုက်တာမို့ပူဇော်တဲ့စိမ့်ဖုံနဲ့လှမ်းပတ်လိုက်ကစီတာရန်နဲ့ဒီဝါတို့စတင်တိုက်ခိုက်ပါတော့တယ်ဒီဝါလည်းစီတာရန်ကိုနှသိုးကြီးတကောင်လိုရုံးကန်ကုန်းယုံတိုက်ခိုက်နေတဲ့အချိန်စီတာရန်ကတော့အလူးလဲခံနေရပါတယ်စီတာရန်ရဲ့မိခင်လည်းဓားနဲ့အရွယ်ခံထားပြီးတားဖြစ်သူခံနေရတာကိုမျက်ရည်တွေနဲ့ကြည့်နေခဲ့ရပါတယ်ဒီဝါလှုပ်ထားတဲ့စီတာရန်ရဲ့ဓားတံရတွေကိုပူပါဒီယာချောင်းနဲ့တက်နှင်းခိုင်းလိုက်ပြီးစီတာရန်ကိုဓားရီနဲ့မှုမာတော့တယ်ဒီဝါကမဲရော်ကာလီကိုစီတာရန်ရဲ့သွေးနဲ့ပူစော်မယ်ဆိုပြီးတိုင်တယ်လိုက်ကစီတာရန်မိခင်ရှင်မှာတားပြက်သူကိုသိအောင်နှိပ်စက်နေခဲ့ပါတယ်မသိမရှင်းဖြစ်နေတဲ့စီတာရန်ပေါ်ကိုတက်ပြီးဓားနဲ့ခုတ်တော့မယ်ချင်းစီတာရန်တရားဖခင်ရဲ့သွေးကြွေးတွေအတွက်ခွန်အားတွေအပြည့်နဲ့ပြန်ထလာခဲ့ပါတယ်စေးနီမုံတွေကြောင့်မျက်လုံးကဖွင့်မရဖြစ်နေတဲ့ချင်းမိခင်ဖြစ်သူကရင်နဲ့ပတ်ပေးလိုက်တာမို့စီတာရန်လည်းမျက်နှာကိုတုတ်ကဒီဝါကိုတိုက်ခိုက်ပါတော့လေစီတာရန်ရဲ့မိခင်ကသူမစီပြေးလာတဲ့ဖူပါတီကိုဒန်အိုးနဲ့ပိတ်ရိုက်လိုက်ပြီးလေပင်ကိုညှက်ထားလိုက်ပါတယ်စီတာရန်လည်းအားရင်ပြေးနဲ့ပြန်တိုက်ပြီးဒီဝါကိုသွေးကြွေးတွေအပီဆက်လိုက်ပါတယ်ဒီဝါလည်းသွေးသံတရရင်နဲ့ပြန်တိုက်ခိုက်နေတဲ့အချိန်စီတာရန်ကမဲရော်ကာလီရုပ်ထုနဲ့ဒီဝါရဲ့အာကုသူတွေကိုပိတ်ဆက်ဖို့ငရဲကိုစေလွှတ်လိုက်ပါတော့လေဒီဝါတရားနောက်ဆုံးချိန်မှာမဲရော်ကိုခိုကောက်သွေးနဲ့ပူစော်မယ်လို့ပြောလာတာတကယ်တော့ကျွန်တော်သွေးဖြစ်သွားလိမ့်မယ်လို့မထင်ထားဘူးဆိုပြီးပြောဆိုကသူဟာအသက်ထွက်သွားပါတော့လေစီတာရန်တို့တားမိလေအုံးသီးခွဲကမဲရော်ကိုပူဇော်နေတော့ရာဂျာကရောက်ရှိလာခဲ့ပါတယ်စီတာရန်တို့တားမိလေအဖမ်းခံဖို့အဆင်သင့်ဖြစ်နေတဲ့အချိန်ရာဂျာကသူတို့ကိုမဖမ်းကြောင်းစီတာရန်တို့တားမိကြောင်းသာလက်စားဖို့ကြောက်ကုန်ကြပြီဖြစ်ကြောင်းပြောရင်အထက်ကိုလေဒေဝါတို့ကသူ့ကိုခုခံလို့သူကအသေးဖြစ်ခတ်ဖမ်းဆီးလိုက်တယ်ဆိုပြီးတင်ပြလိုက်မယ်လို့ပြောဆိုလိုက်ပါတယ်ရာဂျာကသူ့လက်မောင်းကိုသူ့ကိုယ်တိုင်ပြက်ကဒဏ်ရာရအောင်လှုပ်လိုက်ရင်မနှက်ပြန်တော့ရုံးတော်ကိုတတ်သိထွက်ဆိုပြီးဖို့လာခဲ့တော်လို့စီတာရန်တို့တာမီကိုပြောဆိုလိုက်ဇလန်းလေးကလည်းပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်မေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။